ကြောင်မောင်းတဲ့ညနေကနဲ့အကောင်းရချောင်းလန့်ခြင်းတွေကြောင်ရောင်ရဲရင်ဖြေရှာရှောင်းလန်းခြင်းဝေဝါနေတလားအကောင်းချမ်းချစ်စင်များကြမေးတော့အတွက်နောက်ဆန်တင်းနေကြအလွမ်းကိုဖိတ်စားကန်းတမကနေ့တိကြသည်မေးပါစေနဲ့တက်သူရိတ်တာလန်းဖမ်းမနစ်ချရာရင်ဖြေရှာနေစင်နှလုံးစုံမိတ်ပြီးလန်းနေလျှောက်တင်းနေကားတွေဘေးကနေဆက်ရမ်းကိုစိတ်ကလက်ခံများအချစ်ဝင်သားမြေတွေးသားတွေတဲကညီထွားရင်နဲ့မဲ့သုံးသီးကဝ
ောက်ဆောင်လိုက်တဲ့ပြဿနာကမြက်တံမဲ့ဆက်နဲ့တွေးပြညတွေမြားလာတော့ဘယ်စီပြစ်ထွက်မယ်စဉ်းစားရင်ဝင်ပါတဲ့ရောက်တဲ့ကလိုပါပဲနောက်ဆုံးတော့ပြည့်ရောက်တာနဲ့တော့ဒီယူဒန်ဆိုဘလို့မမချမ်းဆိုရဲ့ပါကွယ်ငင်းငုံနေတဲ့ချိန်တွေမှာလေချင်းလာများနဲ့ကဘာမြေတကယ်ကိုလာပါနေမှာ